အသနာတော်နှစ်2563ခုနှစ်တဇမုလဝိကျော်23ရက်2019ခုနှစ်နိုဝင်ဘာလ22ရက်တနင်္လာနေ့မန္တိတန်ဒိတာကြီးပြည်မှုလွင့်မြို့ညံတော်ရက်ွက် Ukandi Paya Shi Tangata Beki Mahatai Noji Twin Sin Jima Pyuro Adi Mabu Pwen Ui Mwini Matiya Dhamma Pusa Thu Dhamma Dabhe Khanda Nai Pyungri Myo Uso Me U Tomi Mi Thwe Tami Masve U Mabu Pwen U Ta Mampyo Tan Koko Swami Ushwe Zai Mita Suru Yi Amada Dhana Dhamma Dhana Apsipshin Hoja Ato Dhamma Vara Dhidana Ma Dhamma Rata Ne Bhava Tengan Samya Bain Li Se Deya Dhidana Ato Nyasafya Ye Asoma Dhidana Ato Riku Suzaun Thare, Dhammapada Sure. Kathari, Shit. Eri Dhammapada Sura, Tidhan Suzaun Thare, Yasabhyaya. Madhavaya Gaunare, Soma Oarari Vepchitam. Eri Soma Oarari Gube. Buddha Tadana Vyasavyaya Soma Sakabhyaya. Eri Vyasavyaya Soma Sakariha. Pane Ladaru, Ladaran to the Lelu Sui. Pan Uyen Yitakure, Windwalu Siye. Pan Mim Yusu Nuga, Puen Lade. Yue Sam Yusu. Yawan Sim Yusu Ne. Panyu Jiri Chilu Shulu Mua Nain La'a Slapa Lita Luwe Yasabhyaya Soma Teyaroriha Apepeka Tama Lanyao Matain Saoya'a Tenjiang Pepin Soma Tonten Thare Tonten Jatiha Sipa Yi Beka Chi Chi Lumu Yi Beka Chi Chi Kojin Deya Beka Chi Chi Nipan Yau Chong Langang Ni Neve Chi Chi Alung Pipi So Ne Soma Deya Rishit Eri Soma Deya Nara Riku Mibiru Pua Ne Patte Biro Tingan Sa Yayu Naya Rishit Lokane Pangonchengu Chita Mindate Adi Pinyarego Yashibu Tre Dhammapada Dhidana Rego Nayu Matabiro Chijaya Osu Lai Pwesutare Yasabhyaya Dhidana Rego Ma Kata Namba Chalse Chausemyao Maddan Dintare Dhidana Lidhapukat Satyam Biro Chichaya Dhamma Ratao Khansa Chichaya Eri Dhidana Roma Bahole Elisho Dhiga Sagara Do Rati Dhebega Yu Yu Shin Shin Liwe Ime Pyove Nuni De Pugu Phu Tanya Sura Lonchare Tigan Tandata Yosana Kayipan Nere Pugudia Tayusana Sure Kayiha Lonchire Tigo Palana Tandaro Tadama Avisanata Trogondiago Matire Adinyan Kemere Lupa Lari Fu Tandaya Sura Alon Shire Lu Di Abai Li Bai Ne
ဖော်ပြထားတာ။တာမန်ကြည့်လိုက်လို့ရှိရင်ရိုးရိုးရှင်းရှင်းလေးပဲ။ဒီနေရာမှာဒီကံသာကရတော်ရတ္တိအိမ်မပြောလို့နိုးနေတဲ့ပုဂ္ဂိုလ်ဟာညာရှိတယ်လို့ဆို။ညာဆိုတာအတိုင်းအတာကန့်သက်ရှိပြီးသားပဲ။နိုင်တဲ့ပြောမယ်ဆိုလို့ရှိရင်နေ့မှာ12နာရီညမှာ12နာရီအလုံး24နာရီပဲရှိတယ်။ပို့ပြီးတော့12နာရီတဲ့ပို့ပြီးတော့ညတာရှိတာမဟုတ်ဘူး။ညနာရီ12နာရီဒါပဲရှိတယ်ပေါ့။အတိုင်းအတာတစ်ခုကတိကျသေချာတဲ့အတိုင်းအတာရှိတယ်။အဲ့ဒီတိကျသေချာတဲ့အတိုင်းအတာလေးတစ်ခုဒီပင်နေ။ပုဂ္ဂိုလ်နှုတ်ဆိုပါစို့မတူညီတဲ့ပုဂ္ဂိုလ်နှုတ်အိတ်ကောင်းတဲ့ပုဂ္ဂိုလ်နဲ့အိတ်မပြောတဲ့ပုဂ္ဂိုလ်နှုတ်အိတ်လို့ကောင်းတဲ့ပုဂ္ဂိုလ်က12နာရီဟာမြန်လိုက်တာလို့ညတာကလည်းမြန်လိုက်တာလို့ထင်တယ်အိတ်မကောင်းလို့ယောဂဝိရဏကြောင့်ဖြစ်စီတစုံတစ်ခုကြောင့်ဖြစ်စီတညာလုံးအိတ်မရတဲ့ပုဂ္ဂိုလ်ဟာတညာဟာရှေးလိုက်တာလို့ညှိတော်တယ်သို့သောအိတ်မပြောတဲ့ပုဂ္ဂိုလ်လည်း12နာရီပဲအိတ်ပြောတဲ့ပုဂ္ဂိုလ်ကလည်း12နာရီပဲပို့ပြီးတော့ရှေးကြအကြောင်းမရှိဘူးနော်နိုင်ရခြင်းဟာအတိအကျရှိနေသည့်အတွက်ကြောင့်ပို့ပြီးတော့အိတ်မပြောလို့နိုင်ရပိုးရှေးသွားတယ်လို့မရှိဘူးနှုတ်စလုံးဟာ12နာရီမှာပဲအချိန်ကုန်ကြတာဖြစ်တော့ဟောအိပ်ပြောတဲ့ပုဂ္ဂိုလ်ကတော့ညတာတူတယ်လို့ထင်တယ်အိပ်ပြောတဲ့ပုဂ္ဂိုလ်ကညတာတူတယ်လို့ထင်ပြီးအိပ်မပြောတဲ့ပုဂ္ဂိုလ်ကတော့ညတာကိုရှေးတယ်လို့ထင်ဟောတယောက်နဲ့တယောက်မတူဘူးအတူရှေးမတူတာဟာလူနဲ့ပတ်သက်တယ်လို့သူတို့ပြောမှာဖြစ်တယ်အိပ်ပြောခြင်းအိပ်မပြောခြင်းနဲ့ပတ်သက်တယ်ဟုတ်သို့သောညတာသည်တိကျသေးတဲ့အတိုင်းအတာတစ်ခုရှိတယ်။မြတ်စွာဘုရားကဒါကိုဟောလို့ရင်လားလို့ဆိုမဟုတ်ဘူး။တိကျသေးတဲ့အတိုင်းအတာရှိတဲ့အရာတစ်ခုဒီပဲနဲ့အိပ်ပျော်သူနဲ့အိပ်မပျော်သူအတူရှိကွာခြားသွားတယ်ဆိုတာကိုတာရကတစ်ခုအနေနဲ့ဖော်ပြတာဖြစ်တယ်။စဉ်းစားစရာတစ်ခုပေးတာ။နောက်တစ်ခုကဒီကံတန်တ္တယောစနံခยีပန်းတဲ့ပုဂ္ဂိုလ်ဖို့တယူစနာဆိုတဲ့ကနိခိမိုင်းနဲ့ပြောရင်10မိုင်လို့လည်းဆိုကြတယ်12မိုင်လို့လည်းဆိုကြတယ်ဒါတော့တယူစနာဆိုတဲ့အတိုင်းအတာဟာတိကျသေချာတဲ့အတိုင်းအတာတစ်ခုပဲဘသူအတွက်ပဲဖြစ်ဖြစ်ခยีပန်းတဲ့ပုဂ္ဂိုလ်အတွက်လည်းတိယုဇနာပဲခยีမပန်းတဲ့ပုဂ္ဂိုလ်အတွက်လည်းပဲတိယုဇနာပဲသို့သောခยีပန်းလာတဲ့ပုဂ္ဂိုလ်ကတိယုဇနာခยีကိုဝေးလိုက်တာလို့ပြောကြတယ်ခยีမပန်းအိုင်းအနေအပြည့်ဝနဲ့နွမ်းနဲ့မှုကင်းပြီးလန်းဆန်းနေတဲ့ပုဂ္ဂိုလ်ဟာတိယုဇနာခยีကတို့တို့လေးပါတို့ထင်ကြအဲ့တော့ဒီနေရာကိုကွယ်ပြားနေတာဟာပင်မညင်မပင်မညင်ဆိုတာနဲ့ပတ်သက်တယ်ပေါ့အချိန်အနေနဲ့ကတော့အတိုင်းအတာအနေနဲ့ကတော့အလုံးအတူတူပဲတိယုဇနာစီကြီးပဲသို့သောလူတယောက်ရဲ့အခြေအနေကိုကြည့်ပြီးခยีပန်းရင်ခยีရှည်တယ်မပင်မမှုဆိုရင်ခยีတူတယ်လို့လူတွေမှယူဆကြပြန်မတူကွဲပြားလေဒီနှခုကိုဥပမာအနေနဲ့ထားပြီးတော့ဒီကောပါလနာတန်တာရအသိဉာဏ်ကိမဲ့တဲ့ပုဂ္ဂိုလ်တွေအတွက်တန်တရားဟာရှိလွန်းတယ်လို့ဆိုတန်တရားကညာလို့အတိုင်းအတာရှိသလားလို့ဆိုမရှိဘူးနော်တန်တရားဆိုတာတိုင်းတာလို့မရဘူးအတိုင်းအတာအနေနဲ့မရှိဘူး။သံသယဆိုတာဘာခေါ်တာတုံးဆိုရင်ခန္ဓာအာယတနာဓာတ်လို့ဆိုရက်ဘဝတစ်ခုမှာယုံနံတရားတို့ရဲ့စတင်ဖြစ်ပေါ်လာမှုအဆုံးသတ်မှု
အဆုံးသတ်ပြီးနောက်ထပ်ပြန်ပြီးတော့ဖြစ်မှုဆိုတဲ့ဖြစ်မှုပြတ်မှုမွေးဖွားမှုသေဆုံးမှုဆိုတဲ့အကန့်တ်ကလေးတွေရှိနေတာအဲ့ဒါကိုပဲတန်တရားလို့ဘဝတန်တရားလို့ခေါ်တယ်တဘောကနေတဘောတန်တရားဆိုတာတမအပြည့်ကြည့်မယ်ဆိုရင်ပြမာတွေအတွက်တဘောဆိုတာသိရှိတယ် တိရိစ္ဆာန်လေးတွေအတွက်တချို့တိရိစ္ဆာန်လေးတွေပေါ့လေခြင်ကလေးတွေလိုဟာမျိုးလေးတွေကြတော့တဘောဆိုတာတူတူလေးရဲ့သူတို့မှာရှက်ပိုင်းကလေးလောက်တချို့တိရိစ္ဆာန်လေးတွေဆိုနိုင်ရွယ်လောက်တက်တန်းလေးတွေတူကြအဲတချို့တိရိစ္ဆာန်လေးတော့တက်တန်းရှည်တာတွေလည်းရှိတယ်ဆင်းရဲတက်တန်းကိုအနှစ် 60 ဆ80လောက်ပဲတက်ရှိမယ်လို့ပြောမှာဖြစ်တယ်အိမ်မွေးထားတဲ့ခွေးတွေတို့ကျောင်းတွေတို့တက်တန်းကြတော့လေမတမတူသေးတယ်ပေါ့တူတယ်အဲ့တော့တန်တရာဘဝဆိုတာလည်းပဲတက်တန်းနဲ့သက်ဆိုင်ပြီးတော့ရှိတယ်တူတယ်ဆိုတာကိုပြောကြတာဖြစ်တယ် ဒီနေရာမှာမြတ်စွာဘုရားဟောကြားလို့တဲ့တန်တရာရဲ့အတူအရှိဆိုတာအဲ့ဒီပုံစံမျိုးမဟုတ်ဘူးအတိုင်းတာကတ္တမရှိတော့လည်းပဲတရားဓမ္မကိုမသိတဲ့အသိဉာဏ်ကင်းမဲ့တဲ့ပုဂ္ဂိုလ်ဖို့ဆိုရင်တန်တရာဟာရှိတယ်တဘောကနေတဘော ကိုပြောင်းပြီးတော့ခန္ဓာအာယတနအသိအသိတွေကိုရယူပြီးတော့မဆုံးနိုင်တဲ့ဘဝခရီးကိုရှောက်လန်းနေရလို့တန်တရားကြီးဟာရှိတယ်လို့သူတို့ပြောတယ်အဲ့ဒီမှာတတော်ကောင်းတရားကိုသိတဲ့အသိဉာဏ်ရှိမရှိရှိလို့ရှိရင်တန်တရားဟာတိုးတယ်မရှိဘူးဆိုလို့ရှိရင်တန်တရားရှိတယ်ဆိုတဲ့အဓိပ္ပာယ် ညာကလာရှိတယ်တူတယ်ဆိုတာအပြောခြင်းမပြောခြင်းနဲ့ဆိုင်တယ်ခရီးရဲ့ရှိလျာမှုတူတော်မှုသည်ခရီးပန်းခြင်းမပန်းခြင်းနဲ့သက်ဆိုင်တယ်မန္တရားရဲ့ရှိလျာမှုတူတော်မှုဆိုတာကြတော့အသိဉာဏ်နဲ့သက်ဆိုင်တယ်လို့ဒီအဓိပ္ပာယ်ကိုမြတ်စွာဘုရားဟောကြားလို့အဲ့တော့ တန်တရာခရီးတူအောင်ဘာလို့အောင်လဲတတော်ကောင်းတရားကိုသိအောင်ကြိုးစားအောင်ပဲတတ္တမလို့ဆိုတယ်တရားအဲ့တော့တတော်ကောင်းတရားဆိုတာဘာတွေတုံးလို့ဆိုရင်အကျဉ်းချုပ်ပြောရင်သီလတမာတိပညာသီလတမာတိပညာကိုအကျဲချဲ့လိုက်မယ်ဆိုလို့ရှိရင်မဂ္ဂင်၈ပါးကျင့်တရား မဂ္ဂင်၈ပါးကျင့်တရားကိုထပ်ပြီးတော့ကြဲချလိုက်လို့ရှိရင်ပေါ်ရိပက္ခိယတရား38ခုပါအဲ့ဒါတတ္ထမှာသူတော်ကောင်းတရားပေါ်ရိပက္ခိယတရား38ခုပါကိုမသိတဲ့ပုဂ္ဂိုလ်တွေမသိဘူးဆိုတာကိုယ်ကိုယ်တိုင်လိုက်နာကျင့်သုံးခြင်းမရှိလို့ကိုယ်ခန္ဓာကိုယ့်ရဲ့အသိဉာဏ်ထဲမှာမရောက်ရှိဘူးဆိုလို့ရှိရင် ရှင်ရတဲ့တန်တရာခရီးကိုတွားနေကြမှာဖြစ်တယ်။တန်တရာခရီးတူခြင်းတော့အသိဉာဏ်ရှိဖို့လိုတယ်လို့ဒီလိုဟောလို့တာ။ဟာလိုဟောလို့တာ။အဲ့တော့ဘုန်းကြီးတို့တွေတန်တရာရှိတာတန်တရာတူတာအသိဉာဏ်နဲ့သက်ဆိုင်တယ်။ထို့တူပဲလောကမှာမေကွန်ပု္ပ္ပစာပြတ္တနာတစ်ခု ခက်ခဲခြင်းလွယ်ကူခြင်းဆိုတဲ့ဟာလည်းပဲအသိဉာဏ်နဲ့ပဲသက်ဆိုင်အဖြေမသိရင်တော့မေကွန်တစ်ခုဟာခက်ခဲနေတာပဲအဖြေသိရင်လွယ်ကူတယ်လို့ပဲပြောသိခြင်းမသိခြင်းနဲ့သက်ဆိုင်တခါပြဿနာတစ်ခုဟာအသိဉာဏ်ရှိတဲ့ပုဂ္ဂိုလ်တွေဖြစ်ပြဿနာတစ်ခုဖြေရှင်းမှုလွယ်တယ်အသိဉာဏ်မရှိဘူးဆိုရင်ပြဿနာဘယ်ဟာစရမှမသိတော့ ဘယ်ကနေစပြီးအဖြေရှာရမှမသိတော့ခက်ခဲနေတယ်เนาะခက်ခဲခြင်းလွယ်ကူခြင်းဆိုတာအသိဉာဏ်နဲ့ပဲသက်ဆိုင်တယ်
အလုံးကိစ္စတစ်ခုမှလည်းပဲထုတ်တူပဲခက်ခဲခြင်းလွယ်ကူခြင်းမေကွန်ပု္ပ္ပာခက်ခဲခြင်းလွယ်ကူခြင်းပြဿနာတစ်ခုရဲ့အတိအနဲ့အလုံးဟာအတိဉာဏ်နဲ့သွားတာတွေဖြစ်လို့တိမတိပေါ်မှာပဲအခြေခံပြီးတော့ဖြေရှင်းကြတာဖြစ်တယ်အဲ့တော့တန်တရားနဲ့ပတ်သက်လာတဲ့အခါမှာတမတိဋ္ဌိဆိုတဲ့ right understand ไรอันเดอร์สแตนดิ้งอมันติเจ๋งหาตันเตยาကိုဖြည့်ရှင်းတဲ့တန်တရားဆိုတဲ့တဘွားကနေတဘွားလဲပတ်သွားလာနေရတဲ့မဆုံးနိုင်တဲ့ခရီးကြီးကိုတူတောင်းအောင်လုပ်တဲ့နေရာမှာနံပါတ်1အရေးကြီးဆုံးပဲဖြစ်တယ်လို့သူတို့ဆိုတော့အဲ့တော့ဘုရားမသာဝင်သူတော်စင်နေနေနဲ့စဉ်းစားကြည့်ဖို့ရ ယသောဘုရားကိုကိုးကွယ်ကြတယ်စိတ်ကကြတယ်ဘုရားဝတ္တဝင်အတွက်ဘုရားဝတ္တဝင်ဖြစ်ခံယူကြတယ်ဆိုတာဖရာတရားတော်တွေအဆုံးမတွေဘာတွေဆုံးမသလဲဆိုတာသိဖို့ပဲအဓိကသိဖို့အတွက်ကိုးကွယ်ကြတာသို့သောသိဖို့အတွက်မကိုးကွယ်ပဲနဲ့စီးပွားတိုးတက်ဖို့ကိုးကွယ်တယ်တခြားနေလန်းနေနဲ့ကိုးကွယ်တယ် ဆိုလို့ရှိရင်ဒါမှားရဲနဲ့ကိုယ်ကိုမှုလို့ပြောအောင်ပါပဲဖြစ်တယ်။ဘာကြောင့်လို့ဆိုရင်အကြောင်းတရားတွေဟာသူ့ရနဲ့သူရှိပြီးသားဖြစ်တယ်။တစုံတစ်ခုရခြင်းအကြောင်းတရားအတိုင်းပဲလှုပ်ဆောင်ရမှာဖြစ်တယ်။ဥပမာမေးစမ်းမခြင်းလို့ရှိရင်စမ်းမဖို့အတွက်ဆူတောင်းနေတာမှန်ကန်လားလို့ဆိုမှန်ကန်စမ်းမရေးကိုနားလည်ပြီးစမ်းမအောင်နေထိုင်တာစတာဖို့လိုတယ်။ မကျမ်းမှာဖြစ်စေတတ်တဲ့အကြောင်းတရားတွေကိုသိရှိပြီးထိုအကြောင်းတရားတွေကိုရှောင်ရှားပြီးကျမ်းမာစေတတ်တဲ့အကြောင်းတရားတွေနဲ့နေထိုင်ရမှာဖြစ်တယ်။မကျမ်းမာစေတဲ့အစာအာဟာရတွေကိုရှောင်ပြီးတော့ကျမ်းမာစေတတ်တဲ့အာဟာရတွေကိုစားသုံးရမှာဖြစ်တယ်။ဒါကျမ်းမာခြင်းရဲ့အကြောင်းပဲ။အသက်ရှိခြင်းနဲ့ဆိုလို့ရှိရင်အသက်ရှိပါစေလို့ဆုတောင်းနေရမှာမဟုတ်ဘူး။အသက်ရှိခြင်းရဲ့အကြောင်းတရားတွေရှ
ဟောဒါလဲကြောင့်တဲ့တာကိုအတိုင်းအတာနဲ့စားခြင်းဟောဒါလဲကြောင့်တသိချင်းကြောင့်အဲ့တော့လောကလူသားတွေကမတဲ့တာဆိုရှောင်းသလားတဲ့တာရောအတိုင်းအတာနဲ့စားသလားဆိုဘယ်ဟုတ်မလဲမတဲ့လဲကြိုက်ရင်စားတယ်ကြိုက်ပြီဆိုရင်အတိုင်းအတာကန့်သတ်ထားသလားဆိုမထားဘူးဖိုက်ဆန်းသလားစားပြလိုက်တယ်ဟောအဲ့ဒီတော့ဘာဖြစ်တုံးဆို จำมาอยู่อโจไม่ปิゅได้เพียงถีไก่หมู่นี่ဖြစ်อิริยาปะทะญะอ๋อไม่ณีวุဆိုလို့ရှင်เนี่ยจำมาอยู่ถีไก่ตาญาติอุตุญัตตะอ๋อไม่ณีดับฟุဆိုရင်เนี่ยจำมาอยู่ถีไก่ตาลุ่ยะอัตถะหาอาหารบ่มามิตินี่เด้อุตุบ่มามิตินี่เด้กันเตยาบ่มาอฉิคันပြီးတော့ ญาติอุตุเนี่ยอาหารบ่มามีอฉิคันนาก็ลุ่ยะอัตถะกูบดุผันนี้ล่ะรู้สึกกังก็ผันนี้ไปล่ะมันเนี่ยตลอดชินตันโบด้วยบดุก็นี่ทิ้งไปรู้สึกอุตุเนี่ยอาหารแท้ติเป็นนี้ตะเป็นจิบ่อะลุ่ละด้วยจิเป็นสวย ဒီတိပ္ပိလေးတိပ္ပိဟာဘုရားရရလဲဆိုမျိုးစေ့ရရမျိုးစေ့လေးတစ်စိတ်ကိုမြေကြီးထဲမှာချပြီးတော့စိုက်လိုက်ပြီးဆိုရင်မျိုးစေ့လေးဟာအမြင့်လေးသက်ဆင်းလာပြီးတော့အညောင်းလေးတက်လာတယ်အဲ့ဒီကနေအပင်ဖြစ်လာအမြင့်သက်ဆင်းဖို့နဲ့အညောင်းထွက်ဖို့ကဘုသူတောင်းလို့ဆိုမျိုးစေ့ရတောင်းအောင်ပဲမြေနဲ့ရေကအခုကြီးပေးလိုက်တယ် အဲ့ဒီဖြစ်ပေါ်လာတဲ့တိပ္ပံကလေးအပင်ကလေးအမြစ်တွေရှင်သန်နေဖို့အပင်ကလေးရှင်သန်လမ်းဆန်းပြီးကြီးထွားလာဖို့ဘဲပေါ်မှာမူတည်တော့ဆိုမြေနဲ့ရေနဲ့ပေါ်မှာမူတည်သွားပြီအဲ့ကြမျိုးစေ့ကမွေးုံမွေးဖွားပေးလိုက်တာဒီတိပ္ပံအသက်ရှင်သန်အောင်ဘယ်သူကလုပ်ပြီးတော့ဆိုမြေနဲ့ရေကပဲလုပ်ပြီးတယ်အဲ့တော့ဘယ်ဘုန်းကြီးတို့တွေရဲ့တဏ္ဍာမရှိတဲ့ အသက်ဆိုတဲ့ကံတဲ့ယုတ်စီဝိတ္တနံစီဝိတ္တဆိုတဲ့
အသက်ဆိုတဲ့ဇီဝိတလေးကိုကံကြမ္မာကဖော်ဆောင်ပေးလိုက်တယ်ထုတ်လုပ်ပေးလိုက်တယ်ပေးလို့ရလာတဲ့အသက်ကိုဘုရားထိန်းသိမ်းဆောင်ရှောက်တော့ဆိုဥတုနဲ့အာဟာရထိန်းသိမ်းဆောင်ရှောက်ဥတုဆိုဘာခေါ်တာတော့ဆိုအပုနဲ့အေးကိုပြောတာနော်အေးရင်တမျိုးပူရင်တမျိုးအဲ့ဒီအပုအေးမြတ်မြတ်တာတာရှိမှာကံကြမ္မာရဲ့ ตาเยรณะตมิเยรณะဖြစ်တဲ့အသက်ကလေးဟာဥဒုကနေထိမ့်ပေးမှသူဟာဆက်လက်ရှင်သန်နိုင်တာဖြစ်တယ်ဥဒုရင်လာလို့ဆိုမဟုတ်ဘူးပစာအာဟာရဆိုတာလိုအပ်တယ်တိမိနေတပေဟာအေးချင်းပူချင်းဆိုတဲ့ဥဒုနဲ့တွေမကဘူးရှည်အေးဆိုတာရှိသေးတယ်နော်မြေနဲ့ရေနှစ်ခုထိမ့်သိမ့်ပေးရတာဖြစ်ထို့တူပဲလူတွေမှာလည်းပဲ อาหารสุราถึงได้ไปอุทุเนี่ยอาหารดีนึกว่าบวชมาရှင်ตันเนี่ยถึงได้ไปนี่ล่ะเว้ยဖြစ်တယ်လို့ဒီလိုဟောပေါ့ตาလဲရပါဖြစ်တယ်เนาะအဲ့တော့အကြောင်းတရားတွေဆိုတာသူ့ရနဲ့သူဒီလိုရှင်ตันနေကြတာဖြစ်တယ်အဲ့ဒီရှင်ตันနေဖို့မှန်ကန်တဲ့အကြောင်းတရားတွေကံအဓိကမဟုတ်ဘူးဆိုတာ ဖာနဲ့တသက်ပြနိုင်တယ်လို့ဆိုရင်ဂေါရမမြတ်စွာဘုရားရဲ့တတ္တံကန္တဝမြတ်စွာဘုရားရဲ့တတ္တံရှင်းတော့နိုင်ရှင်းကြည့်လိုက်ကန္တဝမြတ်စွာဘုရားက2000တန်းမှာပွင့်တော်မူလို့တတ္တံ2000အနှစ်2000သက်ရှိနေထိုင်ရပြီတော့ဂေါရမမြတ်စွာဘုရားကျတော့အသက် 80ပဲတရားတွင်ပဲနေရတယ်အဲ့တော့ဒီဖျားနဲ့ဆိုမှာကသဗ္ဗဖျားကပို့ပြီးတော့ကံကောင်းလို့လားပါရမီတွေပို့ပြီးတော့ဖြည့်လို့လားဂေါရမဖျားကကသဗ္ဗဖျားရဲ့ပါရမီကိုမမှီလို့လားအသက်တူရတာကလို့ပြောစရာရှိတယ်တကယ်ကတော့ဖျားဖြစ်ဖို့ကံကြမ္မာကံတရားကိုပါရမီဆိုတဲ့ပုံညတံပါရ ကုသိုလ်တရားကိုစီးဖို့အထုတ်တဲ့အခါတူတူပဲဖြစ်တယ်ဘယ်ပုဂ္ဂိုလ်ကယောနဲ့တယ်ဘယ်ပုဂ္ဂိုလ်ကမြားတယ်ဆိုတာမရှိဘူးဘုရားဆူဆူဟာတူညီသောပါရမီ7ပါးအပြားသုံးစေဆွန်ညင်းကြီး9ပါးစရိယ3ပါးဖြစ်ခြင်းလို့အောင်မြင်မှဘုရားဆိုတာဖြစ်တယ်အဲ့ဒါတူတူပဲဒါဖြင့်ဘာဖြစ်လို့အသက်ကြတော့ကွဲပြားခြားနာသွားလဲလို့ဆို ဥဒုနာဘောဇနေနာအာယုဟာယတိပိဝတ္တတိပိအဖြေထုတ်တဲ့အခါကျတော့ဥဒုနဲ့အာဟာရလို့ဖြေထုတ်တယ်နော်တရားတန်းမှာရှိတဲ့ယာတိဥဒုနှစ်တောင်းတန်းမှာရှိတဲ့ယာတိဥဒုမေတ္တာမှာကွဲပြားချမ်းသာအဲ့ဒီယာတိဥဒုနှစ်ခုမတူညီတဲ့အပေါ်မှာယာတိဥဒုကိုမှီပြီးတော့ဖြစ်လာတဲ့အာဟာရတွေကလည်းတူညီမှုမရှိကြဘူးဒါကြောင့်မို့ တူညီမှုမရှိတဲ့ဥဒုပေါ်မှာတူညီမှုမရှိတဲ့အာဟာရတွေကိုမိတီးနေရတဲ့လူရဲ့အသက်ဟာရှည်မှုတူမှုဆိုတာနှစ်မျိုးဖြစ်ပေါ်သွားတာပဲဖြစ်တယ်အဲ့ဒါလိုပဲတန်တရားတူတယ်တန်တရားရှည်တယ်လို့ဆိုတာတရားသိမှုမသိမှုနဲ့ပဲသက်ဆိုင်တယ်တရားသိရင်တန်တရားတူမယ်တရားမသိရင်တန်တရားရှည်မယ်ဆိုတဲ့ တန်တရာတူဖို့အတွက်တမ္မာဒိဋ္ဌိကစပြီးတော့မြတ်စွာဘုရားတန်တရာတူစေတတ်တဲ့အကြောင်းတရားတွေကိုထုတ်ဖော်ဟောကြားတာမဂ္ဂင်ရှင်မှာအကျင့်တရားပဲဖြစ်တယ်တန်တရာရှိစေတတ်တာတော့မသိခြင်းဆိုတဲ့အဝိဇ္ဇာစတာအဝိဇ္ဇာပိစယသင်္ခါရသင်္ခါရပိစယဝိညာဏစသဖြင့်ပရိစ္ဆေသောဘမ္မာ မတိချင်းကြောင့်တန်တရာလဲနေပြီးတော့တိချင်းကြောင့်တန်တရာတူတယ်ဆိုတယ်အဲ့ဒီဒေသနာတော့နှစ်ရက်နဲ့မဂ္ဂင်ရှင်ပါပြိဿသမုပ္ပါဒ်ကိုကြည့်လိုက်မယ်ဆိုလို့ရှင်ဒုဒရွေဟာတန်တရာတူအောင်ဘယ်လိုလုပ်ရဒုဒရွေဘာကြောင့်တန်တရာရှင်းနေရတယ်လဲဆိုရင်အဝိဇ္ဇာဥဆောင်ပြီးဖြစ်ပေါ်နေတဲ့များကာလပတ်လုံးမတိမှုအခြေခံထားသမျှကာလပတ်လုံး တန်တရာဟာရှိနေမှာပဲတိမှုကိုအစားထိုးနိုင်မှသာလေတန်တရာဟာတူမှာဖြစ်တယ်ဒါကြောင့်ဘ
ဘုရားရဲ့အဆုံးအမတရားတော်တွေဟာတိဖို့အတွက်ကြိုးစားရသော်ပြောကိုယ်ဝယ်တယ်ဆိုတာဘာအတွက်ကိုယ်တိဖို့ကိုယ်ဝယ်နော်အတိဉာဏ်ရဖို့ကိုယ်ဝယ်အတိဉာဏ်ကိုဦးစားပေးပြီးတော့လှုပ်ဆောင်ရတာဒါဖြင့်အတိဉာဏ်ကဘယ်ကရလဲအတိဉာဏ်ဘယ်ကရနိုင်တယ်လဲဆိုရသော်ပြောရဲ့တရားတော်တွေကိုနာယူရမယ်နာယူပြီးတော့နှလုံးသွင်းရမယ်လက်တွေ့ကျင့်သုံးရမယ် အတိပညာတိုးတက်ဖို့ရအတွက်အကြောင်းလေးချက်ဆိုတာဖော်ပြထားတယ်အကြောင်းနှစ်ချက်အကျဉ်းချုပ်ပြောမယ်ဆိုရင်တရားကိုနာယူမှတ်သားသင်ယူခြင်းရဲ့ထိုသင်ယူထားတဲ့တရားအတိုင်းမင်္ဂန်စွာနှလုံးသင်ဆင်ခြင်ပြီးလိုင်းနာခြင်းသုံးခြင်းရဲ့တို့စာလို့ပြောလိုက်ရင်ပရတောခောတာနဲ့ရောနိတော်မနတိကာရလို့ဆိုတယ်ဒါအတိညာရဖို့အတွက်ပရတောခောတာ ဟောရပြောတာနားထောင်ရမယ်မြတ်စွာဘုရားဆီကတရားတော်တွေကိုသင်ယူရမယ်သင်ယူခြင်းဟာဘာအတွက်လဲအတိပညာအတွက်ပဲသင်ယူရုံတစ်ခုတည်းနဲ့ပြီးလာဆိုမပြီးသေးဘူးနှလုံးသွင်းဆင်ခြင်မှုလေးလာစူးစမ်းမှုဆိုတာလိုအပ်တယ်နှလုံးသွင်းဆင်ခြင်မှုလေးလာသုံးသပ်မှုကိုရောနိတော်မနတိကာရလို့ခေါ်တယ်အဲ့ဒီနှစ်ခုကိုထပ်ချက်လိုက်လို့ရှင်ပရတောခောတာဆိုတာနော် ဘုရားတော်ကိုယ်တော်ဖြစ်ဖို့ရအတွက်ဘာလို့တရားဓမ္မကိုသိတဲ့သူတော်ကောင်းနဲ့ပေါင်းစုံမိဖို့ကအမတ္တပေါင်းစုံခြင်းကြောင့်ထိုသူတော်ကောင်းရဲ့ဟောပြောတွင်ပြတ်သားဆုံးမမှုဆိုတဲ့သူတော်ကောင်းတရားကိုကြားနာရမှုဆိုဖြစ်တယ်ဆုံးတွေ့ခြင်းနားထောင်ခြင်းဆုံးတွေ့ခြင်းသူစီကကြားနာရခြင်း ဘယ်ပညာပဲဖြစ်ဖြစ်လူတွေဟာလောကီပညာပဲဖြစ်ဖြစ်ပထမတတိတဲ့ဆရာနဲ့စုံစည်းရတယ်ပြီးတဲ့အခါသူ့ရဲ့သင်ပြမှုကိုရယူတယ်ဘယ်ပညာဖြစ်ဖြစ်ဒီတိုင်းပဲလေအခုလူငယ်လူရွယ်လေးတွေကျောင်းပို့ထားတယ်ဆိုဘုသူစီပို့ဆရာလေးစီပို့အဲ့ဒီဆရာတွေကသင်ပေးတဲ့ပညာရက်ကိုသူတို့ကသင်ယူကြတာ အဲ့တော့ဆရာရှိမှဆရာစီးကနိဗ္ဗာန်တွေကိုရမယ်ထို့တူပဲမြတ်စွာဘုရားရဲ့အဆုံးအမမှာလည်းပဲဘုရားရဲ့အဆုံးအမကိုဟောပြောနိုင်တဲ့ပုဂ္ဂိုလ်ကိုနဲ့စုံစည်းမိခြင်းထို့ပုဂ္ဂိုလ်ရဲ့ဟောပြောမှုကိုနားထောင်ခြင်းသင်ယူခြင်းလို့ဆိုတယ်ဒီနှစ်ခုဟာအရေးကြီးတယ်ဒါဖြင့် ပုဂ္ဂိုလ်နဲ့ဆုံစည်းပြီးသူတင်လိုက်တာနဲ့ကိစ္စပြီးလာဆိုမပြီးသေးဘူးတိဝရီပဲရအောင်ပဲပရတိကယ်ကျတော့ကိုယ့်ဘက်ကလာရမယ်အဲ့ဒါပါလို့ဆိုရင်ရှောနိတော်မနတိကာရာဒီပေါ်မှာဆင်ញံသုံးသပ်မှုရှိရမယ်ဓမ္မာနုဓမ္မပฏิပန္နာစူထားတဲ့အတိုင်းလက်တွေ့ကျင့်သုံးခြင်းဆိုဩတိဝရီနဲ့ပရတိကယ် ဘာမှမဆံဘူးခုခေတ်ပြောနေတဲ့တိဝရီနဲ့ပရတိကယ်ဆိုတာဘုရားဟောတာလဲဒါပဲเนาะတရားဓမ္မဆိုတာလဲဒီတိုင်းပဲတရားအဲ့တော့ဘုရားဘာသာတို့ရဲ့ကိုယ်ခွေရာဖြစ်တဲ့မြတ်စွာဘုရားတရားဆိုဒီမှာတကယ်ပညာရကြီးပဲဖြစ်တယ်ပညာရဆိုတာယုံကြည်ဖို့မဟုတ်ဘူးကလေးတွေကြောင်းထားတာဟာယုံကြည်ဖို့မဟုတ်ဘူးအတိပညာတတ်ဖို့ထားတာလေ ထို့တူပဲဘုန်းကြီးတို့တွေဘုရားကိုကိုယ်ကိုယ်စီကကြတယ်ဆိုတာကြောင်းနေတာနဲ့လာသရံတူတယ်တက်ကတူတက်နေတာနဲ့လာသရံတူတယ်အဲ့တော့တက်ကတူတက်တဲ့အခါမှာဘာလို့ရတာတော့ဆိုရင်အိုးဆရာတွေနဲ့ပုံမှန်တွေ့ဆုံလို့ဆရာတွေစီပို့ချတဲ့လက်ချတွေသင်ပေးတဲ့သင်တန်းသင်ခန်းစာတွေသင်ယူမှတ်သားဖို့ပဲပြီးတဲ့အခါကျတော့ လက်ဆိုတဲ့လဘောထရီမှာသွားပြီးတော့လက်တွေ့လို့နော်လက်တွေ့လို့ပါဘာမှမထူးရသဗျာရဲ့တရားတော်တွေဟာဒီပုံစံပဲအကုန်လုံးလူတွေလုံနေတဲ့ကြီးပွားတိုးတက်မှုတွေနဲ့လက်တွေ့အမှန်တမ်းကြတယ်လို့သူတို့ပြောလက်တွေ့လုံဆောင်လို့မရတဲ့တရားတွေဘာသာတွေကြတော့အဖဖခင်ကတည်တော်မူပါမဆတော်မူပါဆိုပြီးတော့ ဒါလောက်နဲ့ကိစ္စပြီးသွားတယ်ဒါလောက်နဲ့ကိစ္စပြီးသွားလောက်စရာလဲများစွာမရှိဘူးက
ကတိမို့ကိုုံကျေးဇူးတော်တွေချီးမွမ်းမို့လို့ဒါတော့ပဲရှိတယ်လောက်ပဲလောက်ရရှိချမ်းလောက်ဆံဖြစ်အဲ့တော့ဘုရားဘာသာကြတော့ဒီလိုမဟုတ်ဘူးမြတ်စွာဘုရားဟောတဲ့တရားဒါကသိဖို့လိုတယ်လောကမှာဘာသာတရားတွေဟာတခုတခုရှုပ်ချဖို့လည်းမဟုတ်ဘူးချီးမွမ်းဖို့လည်းမဟုတ်ဘူးအမှန်သိဖို့အရေးကြီးတယ်အရှိအတိုင်းသိရမှာဖြစ်တယ်ရှိအတိုင်းသိရ ဘယ်ဘာသာဖြစ်ဖြစ်မကောင်းတာကိုလမ်းညွှန်တာတော့အမှန်တမ်းနဲ့ပါလိမ့်မယ်ချမ်းသာဒုက္ခကိုလမ်းညွှန်မှုအတွက်ဘာသာတရားတွေဆိုတာဖြစ်ပေါ်လာတာမှန်တယ်သို့တော့မှန်ကန်တဲ့လမ်းကြောင်းဖြစ်ဖို့ကတော့လိုအပ်တယ်ပေါ့ဘယ်လိုလုံးမှအကျိုးရှိတယ်ဆိုတာကိုတော့မှန်ကန်တဲ့လမ်းကြောင်းတစ်ခုဖော်ဆောင်ပေးဖို့ကတော့လိုအပ်တယ်ပေါ့အဲ့တော့ဘုရားရဲ့တရားတော်ဟာပညာယက်ကြီးတစ်ခုကိုသင
Shoni Domanadigara, Damanu Dhamma, Padipanna, Losone. Let me low me, low naku, low be sway. Adijani Yalama today. Adijan Yalushi, Pale, Dhamma deity, a manine, a manale, right understanding. A mane, a ma, quacha titata. Edo titata de kama. A manine, a man tweeted lad. Bea mare, bea dwea mare, bea dwea mane, ti, tila, Dhamma dingapa, right thoughts. Ero mangane ne thai mu ri cha ti la mangan so twe pi lo saka pyo de kha ma le saka pyo yin lu ri ha twe pi ma pyo da le ma twe wen pyo ero mangan so twe ta ma a pyo ha le mangan la ma ama twe lu ama twe pi aman pyo de so ma shi ama twe ama ri be pyo ma be da jaw mo tamma tingappa so ra pi de kha ma tamma wasa Luria Piobiro, Lojale Pio Piobi de Kama, Pazaga Tobiore, Piobi Lodes, a Pioasa Loenides, Lole Loedo Mame. Lama was a Pio Mama, Lole Mane, Lamangamada. A Pione Loha, Poia Dimu Drepilu, Lama Asiwa Mangane Piosumu, Mangane Loya Moody, Boya, Shintan Mood, Tama Asiwa, Tamu Wanyam Mudukore, Da Kuchente Anipate. Chuban Ato Muriale, Mangamulure, Tama Wayama. Mamanganga Chuban Ato Pide, Mamanganga di Ayo Saitapo Lure. Mamanganga Ayo Sayonim Yahu, Kuse Leha, Kutare Ayo de Kurebama, Dinye Muale Lure. Oh, making Shiba, Jindiaswa. Pawaye, Lu Achadi, Gonu, Pisi Bid. Adibina Yachi, Sinachi, Tama Deti Sure, Amami Mu, Yabu Yadre. Manganza Dido Mu Bayame, Mangane Juba Ato Mu Bayame, Mangane Ayosai Mu Bayame, Mangane Saitinye Mu Bayame. Eribima, a chickanga paletusway. Tama was at the Mangamana Dama as he was with a coach in the Yavoma, chicken like that. The hard to get literature. Look. Roboroba, that is literature, logo, Lurain Lonija, Lassa. T. Lodigu, Baby Tabido. A papa yada came, Mazaro Mubas, Lodiba, Lonija, Yahadi, Edibe, young nature. Deshijine, Deshiviazi, Sudan. Sivaus are dojene, Sivaus are deviazi, Sudan. Yes, of Yaga, Pumul Lily, hot at a dodan issue. No. Sudan nichin yam no, Barakuma yama, mopu de. At Deshijin, Deshide, a jingle, loba. Deshijon de yam, loba. Drube hot, no. Adipinya do deshin ushin eh. Adipinya do a do chong lo cha. Todo, luriye aneche sura. Saitema aneche deshin. Di aneche ka gneti ma piao cha deu. Ma piao deu sa ji. Seran samu wa pshivu nila vi sura shen na. Pando cha. Shere ya chivu chosa cha re. Pire mevu chosa cha re.
ပူဇော်ကြဖို့ပတ်သားကြဖို့တွေလုပ်လာအဲ့ဒါအားနေချက်လို့ခေါ်တယ်သူတွေရဲ့အားနေချက်မပြောက်သေးဘူးလို့သူပြောရမှာဖြစ်တယ်အဲ့ဒါလို့လုပ်လို့မတော်တဆအမှန်တိုင်းတော့မဟုတ်ဘူးမတော်တဆမတော်တဆကိုရတဲ့စာလေးနဲ့လဲတိုးတယ်ကိုကလည်းရေရရာလေးကလည်းခြေထားတယ်ဆို ရှားရနဲ့တိုးလို့အောင်းနေဆိုတဲ့ကိုအတိမတ်မပြုတ်ဘဲနဲ့နော်ရေရရာကောင်းလို့ဆိုလို့တော့ပြန်ရောလူတွေရဲ့တစ်ဖက်သားကိုအာကိုယုံကြည်မှုဟာအလွန်များနေတယ်လွန်များတယ်ဒါကြောင့်မို့လို့ယုံကြည်မှုဆိုတဲ့အလွဲယုံကြည်မှုအတိပညာနဲ့မဟုတ်ဘဲနဲ့ယုံကြည်မှုတသက်ဆိုတဲ့ blind faith ကနေယုံထွက်နိုင်မှုအလုံးကိုခဲဘလိုင်းဖေ့သ်ဆိုမျက်ကမ်းယုံကြည်မှုကအလုံးလွှမ်းမိုးထားတယ်အဲ့ဒါဘာသူရဲ့လက်ချက်တုံးဆိုအဝိဇ္ဇာအဝိဇ္ဇာပစ္စယသင်္ခါရအိဂနိုရန့်ဆိုမသိမှုကြောင့်ဖြစ်တာနော်မသိမှုကြောင့်အမှန်မသိမှုကြောင့်အကြောင်းအမှန်မသိသည့်အတွက်ကြောင့်ဒါကြောင့်ဖြစ်တယ်လို့ဝေးဝါးပြီးတော့ illusion นี่ဖြစ်တယ်လို့စိတ်ထဲမှာ illusion တွေ့ဝေတယ်အမှားကိုအမှန်ထင်တယ်အမှန်ကြတော့အမှားထင်တယ်အဲ့ဒါကြောင့်မလို့တန်တရာဟာရှေးလျားနေတာအတိပညာမရှိလို့လို့မြတ်စွာဘုရားဟောတာပဲဖြစ်တယ်ပေါ့ဒါဖြင့်ဘုန်းကြီးတို့တွေတန်တရာတိုးခြင်းနဲ့ဆိုရင်ဘာလို့ရအောင်တတ္တမအဝိဇ္ဇနာတောဆိုအောင်ကြည့်တန်တရာဟာလူတိုင်းအတွက်ရှေးနေသလားလို့ဆိုမရှိပါဘူး အသိဉာဏ်မရှိရင်တော့တန်တရာရှေ့လိမ့်မယ်အသိဉာဏ်ရှိရင်တန်တရာမရှိဘူးသူပြောတန်တရာမရှိအောင်ခုလိုဘုရားမြတ်စွာသာသနာတော်ကြီးနဲ့ဂျုံတွေ့တဲ့အချိန်လေးမှာကြိုးစားအထောက်အသိဉာဏ်ရခြင်းအကြောင်းတွေသိဖို့အထောက်အမှတ်တမဲ့မနေဘဲနဲ့မြတ်စွာဘုရားပါရီဟောခဲ့တယ်လေ မြန်မာနိုင်ငံမှာမိဒကသုံးသိန်းနေကင်ငါးပြားဓမ္မခန္ဓာပေါင်း၈၄၀၀ရှင်သန်လေးရရှိတယ်ရှင်သန်နေဆိုတာမဖတ်တတ်တဲ့ကျောက်စာလိုအလှပြထားတဲ့မြူစီယံနဲ့ကပစ္စည်းမဟုတ်ဘူးနားလေတယ်သဘောပေါက်တယ်ရှင်းပြနိုင်တဲ့ပုဂ္ဂိုလ်တွေရှိတယ်မြူစီယံနဲ့မရောက်သေးဘူးတနေ့ကျရင်ရောက်တော့မှသေးချာလူတွေရဲ့နှလုံးသားထဲမရောက်ရင်မြတ်စွာဘုရားရဲ့အဆုံးအမတရားတော်တွေဟာ ပြူစီယံဆိုတဲ့ပြတိုက်တဲ့ရောက်တော့မှာပဲနောက်ကြလို့ရှိအဲ့ဒါမရောက်အောင်ကိုယ့်ရဲ့နှလုံးသားထဲရောက်အောင်ကြိုးစားအထောက်အထားဓမ္မသာလဲဒီတတ္တမအဝိဇ္ဇနာတော့သူတော်ကောင်းတရားကိုမသိလို့တန်တရာရှိတယ်ဆိုတဲ့အနေထားမျိုးမဖြစ်ပဲနဲ့တန်တရာဆိုတာမရှိဘူးအသိဉာဏ်ရှိရင်အမှန်တမ်းတူတယ်လို့သတ်မှတ်လို့ရသွားတယ်နော် ပြဿနာတစ်ခုလဲခက်ခဲတယ်လို့ထင်ကြတယ်ဖြည့်ရှင်းတဲ့နည်းသိရင်လွယ်တယ်လို့ပဲပြောရမယ်ယောဂဖြစ်လာလို့ယောဂပျောက်ကြောင်ဆေးမသိသေးသမျှယောဂရှည်နေတယ်မပျောက်နိုင်ဘူးယောဂကျဟောဆေးသိလို့ရှိရင်ယောဂပျောက်သွားအဲ့တော့သိခြင်းနဲ့မသိခြင်းဟာအမှန်တမ်းကွာကွပြောချင်တာအရေးကြီးဆုံးကတော့သူဘုရားဘာသာဖြစ်ခံယူပြီးတော့ ရသဗျာကိုကိုးွက်တာဟာအမှန်တရားကိုသိဖို့ကိုးွက်တာဖြစ်တယ်ဆိုတဲ့ခိုင်မာတဲ့ခံယူခြင်းနဲ့အမှန်တရားသိအောင်ကြိုးစားဖို့လိုအပ်ပါတယ်သိအောင်ဆိုတာပထမတုဒ္ဓမယညာလို့ခေါ်တယ်သိယူခြင်းနာယူခြင်းမှတ်သားခြင်းနဲ့သွားအောင်မှာဖြစ်တယ်ပြီးတဲ့အခါမှာလက်တွေ့လိုက်နာကျင့်သုံးခြင်းဆိုတာသွားတယ်ဒီနှစ်ခုဟာပေါင်းဆက်သွားမယ်အများသိယူခြင်းနဲ့ကျင့်သုံးခြင်း ဒီရီနဲ့ပဋိကေဒီနှစ်ခုပေါင်းဆက်လိုက်လို့ရှင်ကောင်းမြတ်တဲ့ရလာမှာဖြစ်တယ်။ဟောမြတ်စွာဘုရားရဲ့ဒေသနာတော်ဟာစံပြတစ်ခုအနေနဲ့လူတွေကိုအသိပေးတာ။အေးဆန္ဒနာကြီးအချိန်ကာလမျှသာရှိတဲ့ညကလေးတောင်မှပဲအိတ်မပြောတဲ့လူတွေကရှေးတယ်လို့ပြောတယ်အိတ်ပြောတဲ့လူတွေကြတော့တို့လိုက်တာလို့ပြောကြပြန်တယ်။ဟောတေယုဇနာခရီးလေးကိုခရီးပန်းနေတဲ့လူတယောက်က ခရီးမပန်းလမ်းဆန်းပြီးအင်အားပြည့်နေတဲ့လူကတော့ဟာတေယုဇနာခရီးပါဝေးတာလိုက်လို့ခုသွားခုရောက်တာပဲလို့ပြောပြန်တယ်။ဟောအဖြေချင်းမတူကြ။ထို့တူပဲတန်တရာကြီးကရှိလိုက်တာလို့
တချို့ကပြောတော့လေအေးတန်တရာရှိတာဟာအဋ္ဌဉာဏ်မရှိလို့ရှိတာအဋ္ဌဉာဏ်ရှိရင်တန်တရာဟာကိုတူခြင်းတော့တူလို့ရတယ်ဆိုအဓိပ္ပာယ်ကိုဖော်ပြတာပဲဖြစ်တယ်ဒါကြောင့်မို့တို့တွေဘုရားကိုကိုယ်ဝယ်စိတ်ကတ်ခြင်းဟာသူတော်ကောင်းတရားကိုသိရှိဖို့ကိုယ်ဝယ်စိတ်ကတ်တာဖြစ်တယ်ဆိုတဲ့ဒီသင်ခန်းစာကိုရယူပြီးတော့မှန်ကန်တဲ့အလုပ်တစ်ခုလုပ်ဖို့လိုတယ်ဒါကိုလုပ်ရမှာဖြစ်တယ်ပေါ့နော်ဒါကနံပါတ်60မှာပါရှိတဲ့အဆုံးအမစကားလေးတစ်ခုပဲဇာတ်တန်းတွေကိုတော့မပြောတော့ဘူးဓမ္မရဲ့အနှစ်သာရဓမ္မရတ္တပေါ်အောင်ပဲမှတ်သားကြရမှာဖြစ်တယ်ဇာတ်လမ်းဆက်ွက်ကတစ်ခါတလေအနှစ်သာရကိုဖုံးကွယ်သွားရတယ်ဖုံးကွယ်သွားသည့်အတွက်ကြောင့်ဇာတ်လမ်းကိုမပြောတော့ဘဲနဲ့ဓမ္မရဲ့အနှစ်သာရကိုရယူချင်နောက်61ဂါထာအနေနဲ့သီသနာတော်အနေနဲ့ဘာသင်္ကန်းစာပေးတယ်ဆိုကြည့်68စရံစေနာဓိကစေယသေယံတရိတမတ္တနောဧကစရိယံဓမ္မံခေရာနတ္ထိပါလိသဟာယတာတဲ့နော်ဒီနေရာလေးမှာစရံစေနာဓိကစေယတေယံဒရိတမတ္တနောပေါင်းသင်းဆက်ဆံရေးနဲ့ပတ်သက်ပြီးတော့လမ်းညွှန်ချက်ပေးထားလောကလူတွေဆိုတာဟာဒီအစင်ထာဝရလူဆိုတာတယောက်တည်းနေကြတာမဟုတ်ဘူးမွေးလာကြတဲ့ကအမေနဲ့အဖေညီကိုမောင်နှမမိသားစုအတိုင်းဝိုင်းပြီးတဲ့အခါထပ်တိုးချဲ့လိုက်တဲ့အခါသူ့မိသားစုကိုမိသားစုရွှေတရာငွေတကာခင်ပြီးတော့သူ့ဆွေမျိုးကိုယ်ဆွေမျိုးဆိုဩမိသားစု society ကကြီးတယ်ကြီးလာမွေးတော့ကတော့တယောက်တည်းဟုတ်တယ်နော်ဝဲလာကလေးကအမေနဲ့အဖေနဲ့အရင်တွေ့မယ်သားသမီးတွေနဲ့ညီကောင်မောင်နှမတွေနဲ့တွေ့မယ်အရွယ်လေးရောက်လာတဲ့အခါကျတော့မေတ္တာပေါင်းကူးလိုက်ပြန်တဲ့အခါကျတော့ဟိုဘက်အုပ်စုဒီဘက်အုပ်စုအုပ်စုကြီးနှစ်ခုကြာရောက်တော့ဟိုဘက်အုပ်စုဒီဘက်အုပ်စုရဲ့အဆွဲပွားတွေနဲ့ကြိတ်တဲ့အခါအာဆွေတွေမျိုးတွေဆိုပြီးတော့မဆုံးနိုင်တော့ပေါင်းသင်းနေများလာဟုတ်ပြီလူဆိုတာ society family society ကနေစလိုက်တဲ့အပေါင်းသင်းနဲ့နေတာဟုတ်ပြီဒါဖြင့်အပေါင်းသင်းကိုတဘာဝကပေးတဲ့အပေါင်းသင်းနဲ့ကိုယ်ကိုရွေးချယ်ရမယ်အပေါင်းအသင်းဆိုတာနှစ်ခုရှိနိုင်တယ်ကိုယ်ရွေးချယ်ပြီးတော့ပေါင်းသင်းရမယ်ကံကြမ္မာကလွတ်လိုက်တဲ့အပေါင်းအသင်းကတမျိုးဖြစ်ကောင်းဖြစ်မယ်ကိုယ့်ဘက်ကိုရွေးချယ်ပြီးတော့ကြည်ပေါ်တိုးတက်ဖို့အတွက်ပေါင်းသင်းကောင်းလိုအပ်တယ်နော်ရွေးချယ်ရမှာဖြစ်တယ်မရွေးချယ်ဘူးဆိုရင်ဒီအပေါင်းသင်းထဲမှာမြုပ်ပြီးတော့ကိုယ့်ရဲ့ဘဝတိုးတက်လမ်းမှုမရနိုင်ဘူးပေါ့ဧတံကြောင့်မို့မြတ်စွာဘုရားလမ်းညွှန်ချက်ပေးတာစရံစေနာဓိကစေယသေယံတရိတမတ္တနောတဲ့ကိုယ့်တဲ့အယီချင်းတာတဲ့ပုဂ္ဂိုလ်လောကမှာအယီချင်းဆိုတာကိုချင်းတရားအသိပညာဥစ္စာတဏကိုယ့်တဲ့ဥစ္စာတဏပို့ပြီးတော့ချမ်းသာတဲ့ပုဂ္ဂိုလ်ကိုယ့်တဲ့ကိုချင်းတရားပို့ကောင်းတဲ့ပုဂ္ဂိုလ်အဓိကကိုယ်ရဲ့အသိပညာရှိတဲ့ပုဂ္ဂိုလ်ဆိုတော့အရေးချင်းကွဲပြားခြားနားလားအဲ့တော့လောကမှာလူသားတွေအများကြီးရှိတယ်ထင်မယ်ကိုနဲ့ထတ်တူအရေးချင်းကိုနဲ့ကိုချင်းတရားလဲတူတယ်အသိပညာချင်းလဲတူကြတယ်စကားနဲ့ပြောမယ်ဆိုရင်သူလဲပွဲရကိုလဲပွဲရသူလဲဆယ်တန်းအောင်ကိုလဲဆယ်တန်းအောင်ပေါ့ဆိုပါစို့သူလဲစားနိုင်တော့နိုင်သုံးနိုင်ကိုလည်းစားနိုင်တော့နိုင်သုံးနိုင်ဟုတ်အဆင့်တန်းချင်းနဲ့ကြည့်လိုက်ပြီဆိုရင်ဒေါကီအဆင့်တန်းနေမှာလဲတူတယ်ပညာကြီးအဆင့်တန်းလည်းပဲတူတယ်လို့ဆိုတဲ့ပုဂ္ဂိုလ်လည်းရှိတယ်အေးတချို့ကြတော့ဒနာဥစ္စာလဲကိုယ့်တဲ့ตาကြတယ်အသိပညာလဲကိုယ့်တဲ့ตาကြတယ်အယီချင်းလဲသီလဆိုတဲ့ဂုဏ်သိက္ခာအယီချင်းနေလဲကိုယ့်တဲ့ตาတယ်ဆိုတဲ့ပုဂ္ဂိုလ်တွေရှိတယ်အဲ့တော့လောကမှာကိုယ့်ရဲ့ညံ့တဲ့ပုံကိုယ်တွေလည်းရှိသေးတယ်ပြောမယ်ဆိုလို့ရှိရင်ကိုယ့်ရဲ့ပတ်ဝန်းကျင်ကိုကြည့်လိုက်
ကိုယ်ပတ်ဝန်းကျင်ကိုကြည့်လိုက်လို့ရှိရင်သုံးမျိုးခွဲလို့ရတယ်ကိုယ်ရဲ့အယီချင်းညာနဲ့ပုဂ္ဂိုလ်ကတစုကိုယ်ရဲ့အယီချင်းကိုယ်နဲ့တန်းလို့ဖြစ်တဲ့ပုဂ္ဂိုလ်ကတစုကိုယ်ရဲ့အယီချင်းသားတဲ့ပုဂ္ဂိုလ်ကတစုလို့လောကကြီးမှာဒီလူတိုင်းလူတိုင်းဟာတူတယ်ဆိုတာလူသားတယောက်အနေနဲ့သာတူတာအယီချင်းချင်းကြတော့ကွဲပြားခြားနားမှုတွေရှိတယ်အဲ့ဒီအယီချင်းနဲ့တိုင်းတာလိုက်တ
chen ne dan nu po ko ko de ta de po ko lu tou myo shi de the me be lu po ko myo ko paw ma le lu so lo de a lo ko de nyan ne lu ko di the ma the ma byo do bu saran se na di ke se ya te yan tarita matano de ko ne a yi chen tu de po ko ko de a yi chen ta lo ne po ko ko a ke wi ကိုယ့်ရဲ့ပတ်ဝန်းကျင်မှာမရဘူးဆိုရင်ကိုယ့်ရဲ့ညံ့တဲ့လူနဲ့တော့မပေါင်းနဲ့လို့ပြောတာเนาะမရဘူးဆိုရင်ကိုယ်နဲ့တန်းတူရည်ချင်းရှိတဲ့ပုဂ္ဂိုလ်ကိုယ့်ရဲ့ရည်ချင်းသားတဲ့ပုဂ္ဂိုလ်မျိုးကိုမတွေ့ရဘူးဆိုလို့ရှိရင်ဘာလုပ်ရမလဲဧကစရိယံဒန္နံကရိတာတယောက်ထဲနေဖို့ကြိုးစားပါတဲ့အကြเนาะခိုင်ခိုင်မာမာတယောက်ထဲနေဖို့ကြိုးစားပါ ဘာကြောင့်လို့ဆိုလို့ရှင်ကိုယ့်ရဲ့သားတဲ့လူမကိုယ့်ရဲ့သားတဲ့လူပေါင်းမကိုယ့်ကဘဝမှာမြင့်မားမှာဖြစ်တယ်ကိုယ်နဲ့အရေးချင်းတန်းတူတဲ့ပုဂ္ဂိုလ်နဲ့လုံးမကိုယ့်အရေးချင်းကိုထိန်းနိုင်မှာဖြစ်တယ်ကိုယ့်ရဲ့နှိမ့်ချတဲ့ပုဂ္ဂိုလ်သွားပေါင်းရင်ကိုယ့်အရေးချင်းကိုဆွဲနှိမ့်ခံရတယ်လို့ဖြစ်ပြီးတော့နှိမ့်ချသွားနိုင်တယ်အဲ့တော့နှိမ့်ချသွားတာတော့မခံနဲ့เนาะနှ
ဆိုရင်နေခိုင်းရတာတော့မခံနဲ့ဖို့ဒီလိုပဲပြောမှာเนาะဆိုရင်နေခိုင်းရတာတော့မခံနဲ့တော့တယောက်တည်းနေလိုက်ပါလို့ဆိုလို့တယ်တယောက်တည်းလုံးလိုက်ပါတယောက်တည်းကိုဘာကြောင့်နေခိုင်းတာလို့ဆိုတယောက်တည်းဆိုတာအကောင်းဆုံးရွေးချယ်လို့ရတာပဲเนาะအရေးချင်းတစ်ခုရဖို့အတွက်တယောက်တည်းဆိုတာအကောင်းဆုံးရွေးချယ်နိုင်တဲ့အခွင့်အလမ်းတစ်ခု နယောင်းနေလို့ရှိရင်သူဆန္ဒကိုဆန္ဒရှိသေးတယ်။တယောက်တည်းနေလို့ရှိရင်ကိုလိုချင်တဲ့ဟာကိုရွေးချယ်လို့ရတာပေါ့။ဒါကြောင့်မို့မြတ်စွာဘုရားဧကစရိယံတဏ္ဍာကိရိတာတယောက်တည်းချင်းတဲ့အကျင့်ကိုခိုင်မှာကျင့်သုံးလိုက်ပါတဲ့။အေးအရေးချင်းနှိမ့်ကြပြီးတော့လူတော်ခါမှာအောက်တန်းနောက်တန်းကြလာတဲ့အသိပညာအားနည်းတဲ့လူတွေကများတယ်တဲ့။ ญาติอีกด้วยจ้ะณัตถิบาลีทหายตาอติปัญญาไม่ရှိတဲ့ปุคคุมาတဲ့ป้องเต็นไดတဲ့อยีฉินตุมาไม่ရှိဘူးဟောด่าပဲเนาะอยีจิတာတော့โกเนี่ยโกเนี่ยตาတဲ့ปุคคุไม่တွေ့ဘူးဆိုရင်โกเนี่ยดันนุปุคคุป้องโกเนี่ยตาတဲ့ปุคคุไม่တွေ့ရင်ดันนุปุคคุป้องดันนุปุคคุไม่တွေ့နိုင်ဘူးဆိုရင်โกเนี่ยญาณเนี่ยดูไม่ป้องเนี่ยพ้าฉ่องลงဆိုရင် ပေါင်းတင်တိုက်တဲ့အရေးချင်းသူ့မှာမရှိဘူးကိုယ်ဆွဲနှိမ့်တယ်လို့ဖြစ်သွားလိမ့်မယ်ဒီလိုဆွလို့တာအဲ့ဒါဟာအရေးကြီးဆုံးဆုံးမအောရတာပဲဖြစ်တယ်အမှန်တမ်းအရေးကြီးတချို့ပုဂ္ဂိုလ်တွေဟာဒီလိုပဲအရေးချင်းနှိမ့်ကြနေတဲ့ပုဂ္ဂိုလ်တွေနဲ့ပေါင်းလို့လူလိမ္မာဘဝကနေလူမိုက်ဘဝရသွားတာတွေများရှိရှိပျက်စီးသွားတာတွေများရှိရှိနော်ပုံညတဟာယကနေပြီးပါဏတဟာယအထည်အောင်ဖြစ်သွား တောက်ဖို့တောက်ဖက်စားဖို့စားဖက်ဖြစ်သွားဟဲ့နော်ကုသိုလ်ပြုဖို့ပြုဖက်မဟုတ်ဘဲနဲ့တောက်ဖို့တောက်ဖက်ဖြစ်သွားအဲ့လိုနှိမ့်ကြသွားတယ်ထင်ရှားတဲ့ဇာလန်လေးတစ်ခုပြောမယ်ဆိုလို့ရှိရင်ဒီနေရာလေးမှာဗာရဏသီပြည်ကတထေတယောက်ပဲကြည့်သူဟာအသိပညာအားနေတယ်အားနေတော့သူ့ကိုပေါင်းမှုသိမ်းမှုဆွဲဆောင်တဲ့ပုဂ္ဂိုလ်တွေကအယက်သမားတွေအယက်သမားတွေကသူ့ကိုပထမတော့အယက်အလကားတိုက်ကြတယ် အဲ့ဒါမှာတွေကသူ့ကိုပထမတော့အရက်အလကားတိုက်ကြတယ်။သရတရားကောင်းကြ။အရက်ကိုတိုက်တယ်။အရက်ချိန်လာပြီဆိုတဲ့ကသူ့အိတ်ထဲကနှိုက်ကြတာ။နောက်ဆုံးမှဂရေရှိဆက်ကျွယ်သွားတဲ့တထေးကြီးကသရောင်းစားဘုရားရောက်သွားတယ်ဆိုတဲ့ဇာလန်ရှိတယ်။နော်။အဲ့ဒါဆွဲနှိမ်ခံရရတာပဲပေါ့။အဲ့ဒါကိုရည်ရွယ်ပြီးတော့ပြောတာမြတ်စွာဘုရားနတ္ထိပါဠိသဟာယတာ
အသိဉာဏ်ကိမဲ့တဲ့ပုဂ္ဂိုလ်မှာတဲ့ပေါင်းသင်လိုက်တဲ့အရေးချင်းဆိုတာတခုမှမရှိဘူးတဲ့ဒါကြောင့်မို့အပေါင်းသင်မလုံးနဲ့တဲ့ကိုတယောက်တည်းနေလိုက်စမ်းပါကိုတယောက်တည်းနေပြီးတော့ကိုယ့်ကိုယ်ရှိတဲ့အရေးချင်းကိုထိန်းလိုက်ပါလို့ဒါအလွန်အရေးကြီးတဲ့ဘဝရဲ့သင်္ကန်းစတစ်ခုပဲနော်ကဲအဲ့ဒါလိုပဲနောက်ထပ်မြတ်စွာဘုရားဆုံးမဩဝါဒပေးတဲ့နောက်ဒေသနာတော်တပုတ်ကိုခြေ
Buddha Mati, Buddha Mati, Dhamma Mati, Idiba lo vihanyati, Adabi Adano Nato, Kudo Buddha, Kudo Dhamma. Bhava ma duri, go go, ten yao ne javi, bhava me ne tate po, bhava me ne tate. Tadami shira luga, tadami go chambyu bhira bhava me ne. Pisiyosa shira bhava, pisiyosa go chambyu bhira bhava me ne, mandate. Shimure, meliore. Eri yimuzya chauni, no? Shimuzya chauni, amyaji shira, matasura. Shubana mada. Ayuhai nubyu, aman shire bhugwa lewe, ngā āshire, ngā ngedire sure man yitāve. Arauja mara, chamare bhugwa lewe, ngā chamare, vāma mapshe phūsu bhiro, man yitāve. Sivita mara, atashenire bhugwa le, atashenire sure man yitāve. Thutuwe, swimyu ma, tanna ma, phala ma, pinyā ma sure mani ne, duriha gogo, tinyau ni chārate po. Eri mamana shira kaundala, ten yau dhari kaundala lo. Loka luriha di amandiyagu pongwe dwao, pawaya chini yayagu, manga on madinai on ha, madha sure, jimusi da deja. Loka ludari garo, buye siwa tongset lulanda, buye de lu ten yara. Ayati saru buye siwa tongmi suye, eri pongwa kaunso chong jom diro. Pawatu de lani pekum. Era luwe tanama di osama pinyaman surari. Tanabi solution. Eri pukuhale. Amaniyaku senzana yimshiro. Senzana yimshi vene tuha. Dari ne nausun de chenjaro to kayaware to sur. Eragu miasavya dima. Buddha mati, Dhamma mati, idiba lo vihanyati. Adinya mesire buguaro, gogo, ngama tadviri shire, ngama pisiosari shire soviro. Dari gu chikan biro, mama nari de biro. Luria di gogo. Holavi so biro, tongwa ne tajare, duriye tongwa muri alulu. Tegegaro chila ilushi, atta pi adano nati. Koko go down, go by nama mahota. Koko go by ilushi. Kamo as when name a few on my tema o, say so the body. Dive a few few lana kade. So am ya in chula yo. Lower tame ya, no? Twari, Majo on Tailu Miao, Jola, Omi or Mu Tailu Miao, Omi or Lad, Nasun de Geniao, let Tailu Miao. Or Tame Yaradi, who got Tailu Yare, Lutinida, Bimani Chimachi, Josare, Say Bimani, no? Ola we say, Say Bimamu Chitaveta, Eja Babioro, Dunging a Dunga, so Lady Sachi Biro, Samupian Biro. Cina ayah ni jalan, duri malu. Cetik lah, kau cetik biru, alu ni jalan. Tengah ya lo, amandi lawi surga. Kuki hari ya, ya dah mesti bawa udung yang itu, ya dah sihir lu cian. Sasa aga piada mau gua piada udah diri mencari, kau siaga makau na, no, sasa aga makau na, mau siaga makau na. Siapa kau no? Nengenuan sah dulu, ya dah mesti ubi la. Oh,
เมษีก็แลทุ่ดูเวดีหมกว้าลาเรนาก็แลไถลาเรอမျိုးสุบวชตะคู่มาซุบเปียปลาเอออัตตาปิอตโนนัตถิกุกุโกตองกูป่ายไหนนามะบ่หุฏาตันตะบีอาโกตนะอาโกเนี่ยบ่รู้เนาะอไมမျိုးลุบพี่รอสยายซูฤดูลุบมะเลยเนาะกุกุโกตองว่ากูป่ายน่ะบ่ရှိหู กุขณะกูรองกูไม่ไปหูไม่ไปเนี่ยตาตะบีไม่ไปเนี่ยองค์สาฤเนี่ยมันเดสเสียอาจารย์ไม่ใช่หรอกท่านเจ้าเมษสอพญากุกูตองว่ากูไม่ไปหูส่วนกูตองพุทธากูตองดนะเบมาแลกูไปเนี่ยตาตะบีเบมาแลกูไปเนี่ยปิสิกุกูสัญญ์ต้องได้ฉิบาดาฤหาตะเกยก็รอกูไปเนี่ยอย่าฤไม่เข้าป่าวดรุสโลเลยป่ะเนาะ เออโลกะยีหาอติจังอะมะดามะอะเยจิรกูกูสัญญ์ต้องได้อ่ะเอ้กูกูต้องกูไม่ไปอูเบมาแลกูซุยฤမျိုးฤงามาซุยမျိုးฤရှိတယ်งามาปองเต็นฤရှိတယ်งามากุญญีฤฤရှိတယ်อ๋องามาปิสิโอษาฤရှိတယ်งากုံมณีบองบลောင်ท่องท่าได้งางวยฤบลောင်ရှိတယ်เนี่ยဆိုပြီးတော့อาโกเสียไม่เข้าป่าวเด้กูต้องพุทธากูต้องดนะ တနေ့ကျရင်အလုံးဆုံးပြခဲ့ရမယ်အရာတွေဒါဖြစ်တယ်ဒါအာကိုလောက်တဲ့အရာတွေမဟုတ်ဘူးဆိုတော့အတိညာရှိဖို့အတွက်မြတ်စွာဘုရားဆုံးမတော်တဲ့ပေးတာပဲဖြစ်တယ်အဲ့ဒါလိုပဲနောက်ထေသနာတော်တပုဂ္ဂိုလ်ကြီးလိုက်ရောပါလောမေညတိဘာလျံပဏိတောဝပိတေနာသောဘာလောစပဏိတမာနိသဝေဘာလောတိဟုစတိလောကလူတွေဟာဒီကိုယ်ကိုထင်းနေကြတာ ကိုယ်ကိုထင်းနေကြတယ်အသိဉာဏ်မရှိတဲ့ပုဂ္ဂိုလ်ကနော်ကိုယ့်ကိုသိဉာဏ်ရှိတယ်လို့ထင်တယ်အမှန်တိုင်းကိုယ့်ကိုသိဖို့ဆိုအလုံးကိုခဲကိုမဟုတ်တာကိုကိုသိဖို့အမှန်တမ်းတွေ့ကိုယ့်ကိုလူတွေဟာမကြည်ညိုဘူးဆိုရင်မကြည်ညိုမှန်းသိဖို့လိုတယ်ပေါ့နော်ကိုယ်မကြည်ညိုတာမကြည်ညိုမှန်းမသိပဲနဲ့ပြောဆိုနေ ဒီတဲ့ကောင်းတဲ့ဟာသာဆိုဘယ်ရှိမှာတော့စာကနာတို့တောင်အရှုံးသွားလိုက်မယ်ကိုယ့်ကိုလူကမကြည်ညိုဘူးဆိုမကြည်ညိုတာသိဖို့လိုတယ်နော်ကိုလုံနေတာနဲ့ပတ်ဝန်းကျင်ကိုယ့်ကိုသိဖို့လိုတယ်အဲ့ဒါလို့မသိတဲ့ပုဂ္ဂိုလ်ရောပါလို့မင်းညတိပါလျာပဏိတော်ဝပေါ့ပိတေနာတော့အဲ့ဒါလို့ကိုယ့်အခြေအနေကိုကိုသိရင်ပညာရှိလို့ခေါ်နိုင်သေးတယ်တဲ့မြတ်စွာဘုရားပြောကိုယ့်အခြေအနေကိုကိုသိအောင်လ
ကိုယ့်ကိုယ်သိသို့တော့လူတွေကကိုယ့်ကိုယ်ကိုသိတယ်လို့ပဲထင်ကြတယ်တကယ်ကတော့အမှန်မသိကြဘူးမာနတွေကဖုံးလွှမ်းပြီးတော့ကိုယ့်ကိုယ်အထင်တွေရောက်နေကြတာဖြစ်တယ်အေးကိုယ့်ကိုယ်အထင်မရောက်နဲ့ကိုမသိဘူးဆိုတာမသိဘူးဖြစ်ရမယ်နော်ကိုယ့်ရဲ့အဆင့်ကိုယ့်ကိုယ်ကိုသိနေရမယ်ဘုရုဇင်မရှိသေးတယ်ကိုယ့်ကိုယ်ကိုသောတာပန်ထင်နေတယ်နော်အဲ့ဒီလိုရိယာထင်နေတယ်ဆိုတာမျိုးတွ
ပညာရှိလို့ခေါ်လို့ရနိုင်သေးတယ်လို့ပညာရှိလို့ခေါ်တာမဟုတ်ဘူးပညာရှိလို့ကိုယ့်အခြေအနေကိုသိတယ်ပုဂ္ဂိုလ်ပညာရှိလို့ဆိုနိုင်သေးတယ်တဲ့ပဏိတော်ဝါပိတေနာတော့အဲ့လိုအသိရှိသည့်အတွက်ကြောင့်သူ့ကိုပညာရှိလို့ပြောနိုင်တယ်တဲ့သို့သောကိုယ်ကိုယ်တိုင်ကဘာမှအသိဉာဏ်မရှိတဲ့ပုဂ္ဂိုလ်ဖြစ်ပါလေ ဘာလို့စပဏိတမာနီကိုကိုတကယ်ပညာရှိကြီးလို့ထင်းနေလို့ရှင်တော့တဝေဘာလို့ဒီဟိုဆိုဒီတကယ်ဘာလာကြီးပဲနော်ကိုကိုပညာရှိထင်းနေလို့ရှင်လူတော်ကြီးလူတတ်ကြီးထင်းနေလို့ရှင်အဲ့ဒါမှာတကယ်ဘာလာမသိသူလို့ဆိုလို့တယ်အဲ့တော့လောကမှာဘယ်ရာပဲဖြစ်ဖြစ်ကိုကိုအမှန်သိအောင်စူးစမ်းရမယ်လို့ဆိုလိုတယ်ပေါ့ဒီစကားကိုကိုအမှန်သိအောင်စူးစမ်းမှပညာရှိဆိုတာဖြစ်တယ် ကိုယ်ကိုအမှန်မသိဘူးလို့အထင်ရောက်တော်တယ်လို့အထင်ရောက်နေတဲ့ပုဂ္ဂိုလ်ဟာတကယ်ဘာလာအဖြစ်ဖြစ်တယ်လို့မြတ်စွာဘုရားကဒီဒေသနာတော်တွေနဲ့ဘဝလမ်းညွှန်မှုကိုပေးခဲ့တာဖြစ်လို့ကိုယ်ကိုဒီဒေသနာတော်တွေနဲ့တိုက်ဆိုင်ပြီးတဲ့အခါမှာတို့တွေဘာလာအဖြစ်မရောက်အောင်တကယ်ပညာရှိဖြစ်ရောက်အောင်ကိုယ်ကို
အမှန်ကန်သိအောင်စ조사ကြမှာဖြစ်တယ်ဆိုတဲ့အသည့်တံမိုးကြည်မာတယ်ပေါ့တရားချက်ခင်သူတော်စင်ပြိဿဘောင်းတို့မြတ်ဗုဒ္ဓရဲ့ဓမ္မဗရဒေသနာမှာဓမ္မရသနဲ့ဘဝသင်ခန်းစာတွေဟာမှတ်ယူနာယူကြပြီးကိုယ်ဘဝအတွက်ဂိုင်းလိုင်းတစ်ဖွဲအသုံးချမယ်ဆိုလို့ရှိဘဝမှာဓမ္မလမ်းကြောင်းမတိမ်းဆောင်ထိမ်းကြောင်းနိုင်ရမှာဖြစ်လို့အဲ့ဒီမှာတံမိုးရှိတဲ့ဓမ္မရသကိုရရှိခန်းစားပြီးဘဝသင်္ကန်းစာများကိုရကိုကိုတဘွားတဲ့တဘွားမြင့်အောင်နောက်ဆိုတန်တရားခရီးတို့အောင်ကြိုးစားအားထုတ်နိုင်ကြပါစေကုန်တည်းမေတ္တာပို့ရမယ်တန်တော်များစွာပေးရန်ကွာချမ်းသာကြပါစေသတ္တဝါများစွာသတ္တဝါများစွာမိယံကွာမိယံကွာချမ်းသာကြပါစေမေတ္တာရေကြံသုံးငါဖြံရင်းကြံကြပါစေအရှိကြမ္မာစိတ်ချမ်းသာဘုရားဆန္ဒပြည့်ပါစေဘုရားဆန္ဒပြည့်ပါစေသစ္စေဇ္ဇမာသစ္စေဇ္ဇမာစိတ်ချမ်းသာစိတ်ချမ်းသာဘုရားဆန္ဒပြည့်ပါစေဘုရားဆန္ဒပြည့်ပါစေဓမ္မောတရံပိဝေတဝါနဝိသာသဗ္ဗေတမုဟတာအစရမရာတိတိဘာဝံနိဗ္ဗာန်ံယန္တုသာရောနမောတရံလောဘဒေါသမောဟစိတ်တုံကင်းမြောက်ကြည်ဤတရားစေကိုပြီးဝိတဝဝန္တာရှင်ပြတောက်ကြရနာကြရကုန်သောကြောင့်ဝိသံတဗ္ဗေပူဇာခြင်းနောက်ကိလေသာစေတောဟူသများတို့သည်တမုဟတပိကြဘဲတွင်ရေမတင်သကဲ့သို့ကင်းစင်လွင်ပြောင်းပေမရောက်အောင်ပဲဖြောင်းအကုန်သည်ဟွန်တူစင်စစ်မသွေဖြစ်ကြပါစေကုန်တည်းအဇရာမရာအိုခြင်းလေကွာနာခြင်းလေကင်းတည်ခြင်းနဲ့ရှင်းထသောတိတိဝံကိရိတဟုပုခသိကင်းကြီးရာအစဉ်ဖြစ်ပေထသောနိဗ္ဗာန်နိဗ္ဗာန်ဟုခေါ်အေးမြတော်သူသာရောတရားချစ်ခင်စိတ်ကောင်းဝိညာဉ်သူတော်စင်များတို့သည်ယန္တုပါရမီအစဉ်စဉ်မြင့်တယ်မြင်၍ပလင်ပုံသိဆက်ရောက်တော်မူကြပါစေကုန်တည်းအာ